เจซูรอศีเอกมหาปณิฏฐาโมกุสยารอพระอาจารย์มรบุรามิวတွင်ရှိရဲ့ရှစ်လ50ခုနှစ်၌ဟောကြားဆုံးမတော်မူသောမာတော်အကျင့်နှင့်မန်တော်အကျင့်တရားတော်ခန္ဓာကိုယ်ကြီးဖြစ်စဉ်ကိုသိမှာခန္ဓာကိုယ်ထဲမှာအဖြစ်အပျက်ကိုဖန်လို့ရမယ်ရှိကဘာသာပြောနေပြောပြီးဒီကလာနေရကလေးမမိကြတော့မမိကြပါတယ်တို့တော့ဘယ်နေရာကနေပြီးဒီကလာပြတ်တယ်ဘယ်နေရာကနေဆက်တယ်ဆိုတဲ့ဥစ္စာသေးသေးချာချာမသိရသေးတဲ့တွေ့အခုတော့လက်တွေ့ဝိပဿနာကိုပဲတရားဓမ္မတွေကိုမနာသောအဖြစ်ပြပေးမယ်လို့စိတ်ထဲမှာပေါ်ပေါက်လာဒါကြောင့်တရားဓမ္မတွေဒီလက်တွေ့ဝိပဿနာကိုပဲဒီချိန်ကြိုးစားပါဆိုတာကိုမေတ္တာရက်တရားကိုမရတော့ပါဘူးလက်တွေ့ဥပဒနာကိုဖြစ်မကြိုးစားတော့ပါဘူးဆိုရန်ရှုမှန်းရှုဖြစ်နေမှာဆိုရအဲ့ဒီကဲတော့ရန်ရှုမှန်းရှုဖြစ်နေမှာဆိုရတဲ့တရားဓမ္မတွေအားတဲ့ခန္ဓာကိုယ်ကြီးကဘာပါလိမ့်မလဲလို့မေးလို့ရှိရင်ပရိစ္ဆသမုပ္ပါဒ်တရားကြီးပဲလို့မှတ်ပါခန္ဓာကိုယ်ကြီးကဘာပါလိမ့်ပရိစ္ဆသမုပ္ပါဒ်တရားကြီးလို့အလုံးမှကြစမ်းပါ၎င်းခန္ဓာကိုယ်ကြီးအဆုံးဟာဘယ်တော့ဆုံးမှာတုံးလို့မေးလို့ရှိရင်ဖြင့်ပရိစ္ဆသမုပ္ပါဒ်ဆုံးမှာဆုံးမှာပဲဒါကြောင့်ဘုရားသခင်ကိုရမေကြီးကခန္ဓာကိုယ်ကြီးတွေကလို့ရှိရင်ပရိစ္ဆသမုပ္ပါဒ်အစဉ်တိုင်းဖြစ်နေတဲ့ခန္ဓာကိုယ်ကြီးလို့မှတ်လိုက်စမ်းပါနိဗ္ဗာန်ဆိုတာပရိစ္ဆသမုပ္ပါဒ်အကုန်ပြတ်တာကိုဆိုသည်ပရိစ္ဆသမုပ္ပါဒ်ဆက်နေတာခန္ဓာကိုယ်ကြီးပရိစ္ဆသမုပ္ပါဒ်ပြတ်သွားတာနိဗ္ဗာန်ဒါကြောင့်ပရိစ္ဆသမုပ္ပါဒ်ကိုပဲသေသေးချာချာပြပါမယ်ကောင်းပြီဒါဖြင့်ဒကာဓမ္မတို့ပရိစ္ဆသမုပ္ပါဒ်ပြတော်မယ်ဆိုတော့ဘုရားကဘယ်နဲ့ဘယ်ကြောင်းကြောင့်အပြခိုင်းတယ်ဆိုတာလေးအကြောင်းဖော်ပြပါဦးမယ်ဘုရားကဘယ်ကြောင်းကြောင့်တုံးလို့ဆိုလို့ရှိရင်ဖြင့်ပရိစ္ဆေသမုပ္ပါဒ်အတိုင်းသွာလာနေကြတဲ့ဒကာဓမ္မတွေဟာမိစ္ဆာပရိပရာမှားသောအကျင့်ကျင့်နေတာဟိပရိစ္ဆေသမုပ္ပါဒ်ကိုပြောင်းလုံနေတဲ့ပုဂ္ဂိုလ်ဟာတမာပရိပရာအမှန်တန်ကျင့်နေတဲ့ပုဂ္ဂိုလ်ဒါဖြင့်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဒ်အတိုင်းသွာလာနေကြတဲ့ဒကာဓမ္မတွေဟာမှားသောအကျင့်ကျင့်နေတဲ့ပုဂ္ဂိုလ်တွေလို့မှတ်လိုက်ပါတော့ပရိစ္ဆေသမုပ္ပါဒ်သွားတဲ့အတိုင်းသွားနေကြရင်ပါဆိုကြပါမယ်မှားတယ်ချင်းကျင့်နေကြတယ်လို့မှတ်လိုက်စမ်းပါပရိစ္ဆေသမုပ္ပါဒ်ကြီးကဖြင့်ရှိနေတာပဲတို့တော်တပည့်တော်တို့ဒါကိုဖြတ်နေပါတယ်ဆိုရင်ဖြင့်မှန်သောချင်းကျင့်နေတဲ့ပုဂ္ဂိုလ်လို့မှတ်လိုက်ပါသဘောကျပါလားပရိစ္ဆေသမုပ္ပါဒ်အတိုင်းသွားနေကြရင်မှားသောချင်းကျင့်နေတဲ့ပုဂ္ဂိုလ်လို့မှတ်လိုက်စမ်းပါပရိစ္ဆေသမုပ္ပါဒ်ဖြတ်နေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှိရင်မှန်သောအကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်လို့မှတ်လိုက်စမ်းပါတို့တို့မှတ်ချင်တော့တန်လျာဆက်နေတာဒီပရိစ္ဆေသမုပ္ပါဒ်အတိုင်းသွားနေတဲ့ပုဂ္ဂိုလ်တန်လျာဖြတ်တဲ့ဥပဒနာလုံးလုံးနေတဲ့ပုဂ္ဂိုလ်ဟာတဲ့ဒကာဓမ္မတို့နိဗ္ဗာန်ရောက်တဲ့အကျင့်ကျင့်နေတာပဲဒါကြောင့်မှန်သောအကျင့်လို့ဆိုလိုက်ပါတယ်ဒါပြန်အားလုံးဒကာဓမ္မတွေဒီပရိစ္ဆေသမုပ္ပါဒ်ကိုနေတိုင်းပြပြီးဒီကလာဒကာဓမ္မတွေရှင်းတဲ့ရှင်းသွားအောင်ဩဒုလုံနေတဲ့ခြေစူးကတကယ်ခီးပေါက်လို့ရောက်ပါလားဆိုတာလေကိုယ်ပိုင်ညာနဲ့ကိုယ်တိုင်ဆုံးဖြတ်ချက်ချမ်းတိုင်တဲ့အခြေအနေရအောင်ခြေစူးများမှာဖြစ်လေသောကြောင့်အိမ်မှနေလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ဆက်နေတယ်လို့မှတ်လိုက်စမ်းပါမှန်ပါဘူးဒါရင်မှားတော့ခြင်းအိမ်မှနေရင်ဘာလို့နေကြပါလဲမှန်ပါဘူးပရိစ္ဆေသမုပ္ပါဒ်ဆက်နေသောကြောင့်ဘယ်နဲ့ဆိုကြပါမှန်ပါဘူးခုလိုနားထောင်ပြီးဒီကလာဥပဒနာလုံးလုံးနေတဲ့ပုဂ္ဂိုလ်ကြတော့ပရိစ္ဆေသမုပ္ပါဒ်ပြတ်နေသောကြောင့်ဘာကျင့်လို့ဆိုကြမှန်ပါဘူးဒါဖြင့်မှန်သောကျင့်မှသာလျှင်သစ္စာဆိုင်မှားသောကျင့်ဆိုလို့ရှိရင်အဝိဇ္ဇာနဲ့တစ်ခွင်မှနေရလိမ့်မယ်လို့မှတ်လိုက်စမ်းပါမှန်ပါဘူးဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကျုပ်မအားလို့ဘုန်းကြီးတရားကိုပရိစ္ဆေသမုပ္ပါဒ်တရားတော်ကြီးကို
Manayabu sin, Madhojin, Jenny Lulu, Malay. Malu Malana in Epoku, Velo, Sumya, Shava, man. Madhojin, O Jenny Lulu, Sumya, Shah. But it's not over. Tiago Lana, Pidigala, or Dilupsha, Diavalalu, Tidopoku, Miari, Mandojin, O Jenny, Epoku, Sumya, Shah. Shinjavala Malu Malalu Shadamasi Mayam Nayabu Malan Nayabu Swim Shin Bajin Jenna. Oh, Hopi. May Sabri, but I look like a holiday. That I not need another got my body on my eating hot hair. Ulo Diana Vidigala, Diana Yana Yanepsha. In your deck, I get a brace of move by Jigan Yanepsha Nelushim. Man, Lodgin, Jenny, Lodja. Got a mari, Doka, the Yim Bali, man. Maalu, Malalu. Malana, I move Madwana, I move Swim, Pian, Bamba, Swedja, Madinette, Durogo, the Gazai, the Ula, Buruga, Madhojin, Jenny, Lu. Tobaja. Maalu, Malana, and Jayan, Bajin, Jenny. Alo lana inja viando le benes ujama. Mando jen jen nire lo misura ifula. Era jo kamiyaro ga ma alo malalo lo miya sinji miya le me segulo jen piya odo mado jen jen nire lo. Avdan diya lan jen jen nire be lo. Kuku ku suje dinle ba manlo lo ku ho nire. Shemla. Eragaramari, we with the Miaso of Yade, Kurumia Jiga. Tweet Payama Fimi, Shifu Kalaga, Twilly. Velumia Duvali, Mrolo, Megon Tolu, Shim, Shim. Oh, Zara Marana, Sure, Omuti, Muha, Baduari, Lurine, Sassani, eh? Zara Marana, Sure, Omuti, Muha, Barero. Eh, Dajan, Dibagan Nakuha, the Garamari, Mataba, Ziamarana, no? The Garamari, Dibagan, Halumbia, Dara Bavale. And this Ramarana, the Garamari, Sendaba, or Tudan, and Sara Shiep, Omushiep. And Gazanama, Omushiep, the Mushiep, eh? The Diari, yes, Omushiula. And I've been got a maru. Boku rain my sheep be the gala nijar, Boku rain my sheep nijar. Boku rain my sheep be the gala nido, O Mushi and the Mushi beyond it. The Mushi be the gala nida, Ute neve, Divoa, my Satum Guabiando. Nobuka Boku Tadua, I love you, Labianda, O Mutim, who never pala beyond it. Now to cover it in the end of the Bala. And the Boa Mala Omu de Mune follow ya. Now Boa Mao Tep and Bambala, the Garamari, Pissing up here. The Boa Omu de Mune, Makinga. The Bajala Omu de Mune, Makinga. Era would be the Miaso Via Dengoromaji Payam Shimiga. Taduare, Oleg Delay, Oleg Delay, Chile. Chibian Bigala, Oleg Delay, oh, Duro Pissing, up here. When my life is here, my beovaner, oh, Mude Mugo. Berala, Suragula, Madue Mido, Laya Gulasa, Painin, Yangam, Maborova. Oh, Mude Mugala, Manga Madivian. Madivian, Laya, Chite, dear Madido. Garamari, less of the Muya, let Doc Kayan. Makayamu. Hey, get a Kayan Bidigala, Nero. Garamaru, less of them a day night. The Ardina, they are Polonia, Suro. Judo Pissin, Pien, a Gongwes in December, Mababu, some such a shy summer. Gongwes got a Zema, Mababu, Garamaru. Near any follow near the Gavane Valley. O Mook de Move, so what are the Gadaya? Near any follow near the
အမှုကလည်းနေရင်ရှိနေတော့ဒေမှုကလည်းဒီကနေ့ပဲပြည့်နေတယ်ကလည်းတာမရစီမရပိမရပင်မရဆိုတဲ့အဓိပ္ပာယ်ကသေချာဖြစ်ပြီးဒီကလည်းနေတော့ကြောင့်အမြင့်ကျယ်ကျယ်နဲ့အရှိတွေးတဲ့ပုဂ္ဂိုလ်အဖြစ်အော်ဒီအမှုဒေမှုနဲ့ဖော်လုပ်နေကြဗျာအိုးပြီးဒေပြန်ဒေပြန်အထက်ဖြစ်အထက်ဖြစ်ပြန်အမှုဒေမှုနဲ့ဖော်လုပ် ဘယ်ချိန်ပဲကာလပဲဘုရားမြတ်မှာသူတို့လွတ်ပါမလဲဆိုတာဝိပဿနာမြတ်စွာဘုရားဖရာလောင်းဖြစ်တုန်းကပဲအမတန်ပင်ပန်းဆင်းရဲရှာတယ်တွေးရတာတွေးရဓမ္မတို့တွေးရတာမနာပင်ပန်းဆင်းရဲရှာတယ်နှုတ်ကိုယ်ကိုယ်တိုင်တွေးကြည့်ပြန်တော့လေဓမ္မတို့ပဲစဉ်းစားပါတော့ဒီဘုရားဘယ်သူနဲ့အမြဲဖော်လို့ရပါလိမ့်ဘုရားဓမ္မတို့ဘယ်သူနဲ့ဖော်လို့ရအောင် အိုမှုတည်မှုနဲ့ဖော်လုပ်ပြီးဒီကလာနေကြတော့တယ်ဆိုတာသိကြပါလားသိကြပါဘူးကောင်းပြီဒါဖြင့်အိုမှုတည်မှုနဲ့ဖော်လုပ်ပြီးဒီကလာသေဘွယ်နှွှဲကြပါပြီဆိုပြန်တော့နောက်တစ်ခါခန္ဓာဖြစ်ပြန်တော့လေဘယ်သူနဲ့ဖော်လုပ်ရဗျာအိုမှုတည်မှုနဲ့ဖော်လုပ်ရဗျာနှုတ်ဘဲကကလာမှာအိုမှုဒုက္ခသေမှုဒုက္ခနဲ့ကင်းခဲ့ရတယ်လို့ကိုရှိပါရဲ့ ဒါပြန်ဒီသူအကြောင်းကိုမရှာသေးကာလပတ်လုံးဖြင့်ဒကာရမတို့ဘယ်နည်းနဲ့မှအုံမှုသိမှုနဲ့ဥစ္စာကွဲကြတော့မယ်မဟုတ်တော့ပါဘူး။ဒါပြန်သူအကြောင်းရှာကြပါစို့။ဒကာရမတို့ဘုရုအကြောင်းရှာမှာပါလိမ့်။အုံမှုသိမှုအကြောင်းကိုရှာရလိမ့်မယ်ဒကာရမတို့။ဘာရှာမှာပါလိမ့်။ရှင်းကြပါလားရှင်းကြပါလား။ ဒါပြန်ဓမ္မတို့အိုမှုတည်မှုအကြောင်းဒီဘက်ကလာပါလိမ့်မလဲဒီအိုသေးဒီဘက်ကလာပါလိမ့်မလဲလို့မေးခွန်းထုတ်ဖို့မလိုလားမလိုပါဘူးခြုံခဲ့လို့လူသည်ဖြစ်လေသောကြောင့်အိုမှုတည်မှုဒီကားလို့ဆိုလို့ရှိရင်ဖြင့်ဓမ္မတို့ပရိသေရေနေမှုကလာတာပဲဒီဘက်ကပရိသေရေလို့မှတ်ပါဒီဘက်ကအိုမှုတည်မှုလို့မှတ်ပါရှင်းကြပါလားရှင်းပါဒီဘက်ကဘာပါလိမ့်နှစ်ခုက ဒီဘက်ကတစ်ခုကဘာပါလိမ့်ပရိသေရေနေမှုဇာလိုသုံးတော့ဒုက္ခဇာတိဒုက္ခဇရာမရဏတဘောကြလားဒီဘက်ကဘာပါလိမ့်ဇာတိမာလို့မရဘူးဒီဘက်ကတစ်ခုတည်းကဘာပါလိမ့်ဒီဘက်နှစ်ခုကဇရာမရဏဤအကြောင်းကိုရှာလိုက်လို့ရှင်ဒကာရမတို့ဇရာမရဏအလိုလိုပေါ်လာလား ပရိသေရေနေမှုရှိလို့ပေါ်တာလားဒါပြန်ဒကာရမတို့ပရိသေရေနေမှုကအကြောင်းဇာမရဏကမကျိုးပါဘူးရှင်းကြပါလားရှင်းပါဘူးသေသေးချာချာကြည့်ပါဒကာရမတို့မကြည့်ရင်ဖြစ်ကိုမဖြစ်ဘူးဆိုတဲ့အဓိပ္ပာယ်သေချာမှတ်ပါဒီတရားကငုံနာရမယ်တရားမဟုတ်ဘူးမောပြီးနာရမယ်တရားလို့မှတ်ပါဘယ်လိုနာရမယ်တရားလဲ မောပင်နာမသာလင်ခမရိခန္ဓာဖြစ်စဉ်သိမယ်ငုံနာနေလို့ရှိရင်ဖြင့်အတန်သာကြပြီးဒီကရာကိုရှုစရာအထယ်တွေ့မှာမဟုတ်ဘူးနောက်ကိုတပည့်ကြပါလားအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေဒီနေပိုင်းမှာပြနေတာနာယီလဲမမြပါဘူးတနာယီပဲပြနိုင်တယ်မှန်ပါပါတနာယီပြတဲ့အခါကိုယ်ခန္ဓာကြီးဖြစ်စဉ်ကြီးကိုကွက်ကွက်ကွင်းကွင်းမြင်လိုက်မယ်လို့မှတ်လိုက်စမ်း ကဲဒီဘက်ကနှလုံးကဘာပါလိမ့်ဓမ္မတို့ဇရာမရဏဆိုတာသင်ရှားရည်လားဇရာမရဏဒီကားလို့ရှင်အလိုလိုပေါ်လာလားအကြောင်းရှိလို့ပေါ်လာလားအကြောင်းပေါ်လာဘူးသူအကြောင်းဘာပါလိမ့်ဓမ္မတို့ဇာတိစဉ်းစားပါရမ်းဖြေလို့မရဘူးဓမ္မတို့ဇရာမရဏဤအကြောင်းလက်သေးဘယ်လိုပါလိမ့်ဇရာမရဏဤအကြောင်းလက်သေးဘယ်လိုပါလိမ့် ဩဝိပတိမြတ်စွာဘုရားရှင်ကိုရမကြီးဖရာလောင်းဖြစ်ရှင်ခါကဇာမရဏရဲ့အကြောင်းကိုရှာလိုက်တဲ့အခါကျတော့ဩဇာတိဆိုတဲ့ပရိသေရေနေမှုရှိလို့ဩသေဆိုတဲ့ဇရာလာရာကိုလို့တွေးပြီ။တပည့်ကြ။ဒါပြန်ဓမ္မတွေဇာတိကအကြောင်းဆိုတဲ့သမှုရိယသစ္စာဇာမရဏကအကျိုးဆိုတဲ့ဒုက္ခသစ္စာဇာတိက အကြောင်းသမုဒိယသစ္စာလို့မှတ်လိုက်စမ်းပါဇာမရဏကအကျိုးဒုက္ခသစ္စာလို့မှတ်လိုက်ကြစမ်းပါဓမ္မတို့ဒါပရိသံဗိဒာမဲ့ပါဠိတော်မှာလည်းဤတိုင်းပါပဲဇာတိကပါတဲ့
Ziyamaranaga. And the Ajanga Muria, Machoki Mia Galabalo, a Joduka, Garamaru, Shango Gwenlo, my Logendia Shiela. Taben, these are Dishura. Poco Tadoare, a Sabe. Lucian as Zadigasa. Nabsician. Jamabsician. Taben, where Tadoama so a sa, where I own Sura let their body ula. Bruvalinga. Dabian Garamaru. Garamaru, Masia, the Gallus, Solution, Pien. Oh, do the Gallus and Lucia Valleys and at his Adigasa. Nabia Valley. Biamavia Valley. Oh, Camaro, Doka, a young boya Valley. Bello, so right Valley. Doka, a young boya Valley. So, Doka, Georgina, Yen Saya Valley, got a party. Tabajavala, Doka, young Lea Valo E, Swain, Doka, Georgina, Yen Sanya Valo E, Ula Upama Ba, Ola Gaero, Pama Ba, send up. Adam Garamari, the Bojala, young Leather Bomajavan, Nalone Horny did it. Mamiari Babu Garamaro, Lubia Valley, Surat, Zadipia Valley, Nabia Valley. Yamabia Valley. Oh, Zadi Pia, the same thing. The Aramari, Sudan, the E. Zadi, the Uza, the Muria, this up here, Valley. The Boja, Babia Valley. Zadi, so that the Muria, this up here, Valley, Sudan, like that, eh? Edo, Zaramarana, Yenza into a Valley. Bare. Parisa, na, Parisa, the Muba, di Jaune, di Jogo, Namale, Rede, Calabalo, Ula Budo, the Gadaito, the Gaero, Zadi, Sudani, you have it. May you will? I don't know about it, but Sudan, you lay she valley. Zadi, Sudan, you lay she, the Sura Bola. Zadi, Sudan, you rebogo, Saramarman, eh, Yenza, and we have valley. Zadi Sudan never go by there. Oh, that's it. Do me a la good will. A good one is in Donia. Oh, come here to a Naboga. Zadi, yeah, you get it. Zadi, please, Zadia, Maya, yeah, jump, choose a get it. The Garamari, move. Tibuam, have you? Do I just something? I'm up this. Ranella is in Donia. They were when I am a little more weird of how to do it on my baby. So, right, and I don't know what they went to Yenza in Noya, Maddy. But do young Yenza in Noya, Valley, Madonna, Melisham, and Sandy Yamu Yang. The Vaja, but do Yamu Valley. That's young Bayaga, Zadi Bisha, Siamarana, Siamala, Valero. Zadi jang se yamarna yara sura degara mare gale mati de ro ige do I jang ne I jo na khu ko mati de re atwe na phya ba loi sura di zadi ya ba loi jama phya ba loi tbo ja sa jo re mandam me ni the the jwe ji phya ba loi sura go da pyan se yamarna ne tbi do ma ro tbi do do ne phyin yin sain do ya ba loi sura go The Parisa the Muba, Namale, look. A bar of Jira, Vesura, Desha Mapa. Parisa the Muba, Namale, Bajibari. Jibongo, go, go, and where do we have him? A good Garamaru, Kwamea, Kwamean, and the other, I go, Boja. Kwamea, Kwamean, and the Garamari, a good Nijara, Omuji, and a manly dwell about a bit, don't you be another part of it. Babula. And the Mujiga at the nation, Nila, the Mujiga at the Garamaru, Mane Dwabi, and the Mane in it. Nila. Damiopian Labianda, Bo Nila. Would I would have the Boja? The Gaero the Boja. Come be that in Alam the Garamari. Samarana Begala, I don't so that let the Shalai do to Jabala. Begala Zadigala.
Zadi ya da muriya desa. Acam. Ziya marna ga. Dauka desa sura yudiya meya hula. Enda bin gara maru. Kanyaru dadi gala sen. Zadi go ya yuni da pakuri. Ziya marna ne bin do. Kwalu kwalu meya robu. Sura usale. Dunya biya mahu babu kuru ilu da panlik baro. Tepojiya hula. Kau mi. Gara maru. ตะปริษัตตมุปปาณณลุงเนี่ยเปียนนี่แหละลูกโธ่ก็ปริษัตตมุปปาก็อกุณาแลอ๋อดะกะระมะนี่เสร็จปีณทอมณลุงเนี่ยเปียนญาตอแลอ๋อดุพิถุยโดมาတော့บုံง่ะเพียงปอบ่สุราတော့ยะนี่ตอรอลิปอล่ะบาเด้สาติโกยะอ๋ออัธุภูจาเสียมรณะเนี่ยควยเมยควาเมยผิดอ่ะรอเลยสุราบ่ได้หูล่ะ ရှင်းရပါလားရှင်းပါကောင်းပြီဒါပြန်ဒကာဓမ္မတို့ဒီဇာတိဆိုတဲ့တရားဟာပရိသေရေနေမှုဆိုတဲ့တရားတွေကားလို့ဆိုလို့ရှိရင်ဖြင့်ဘယ်ကလာပါလိမ့်မလဲဆိုတဲ့မေကွန်းထုတ်ဖို့မလိုဘူးလားကောင်းပြီမေကွန်းထုတ်တဲ့ခါကျလို့ရှိရင်ဖြင့်ဒကာဓမ္မတွေမှတ်လိုက်ပါတော့ခင်ဗျားတို့ကာယကံဝစီကံမနောကံတွေကြောင့်လာတာပဲလို့ဒီဘက်ကသုံးခုမှတ်လိုက်ပါ กายกรรมวจีกรรมมโนกรรมตบอดจ๊ะเอ๊ะดิตรงนี้ว่ากายกรรมวจีกรรมมโนกรรมตะกะธรรมะดิตรงนี้ว่าบาบะเลยกายกรรมวจีกรรมมโนกรรมใช่มั้ยล่ะใช่ป่ะได้เหรอกายกรรมวจีกรรมมโนกรรมสรุปบ่จ๊ะอ๋อถ้าเพียงตะกะธรรมะรู้ขะเหมียรู้กั่นหยอกขะเหมียรู้กั่นลุบลุขะเหมียรู้ฌาติยะ ဒီဇာတိရတဲ့အတွက်ဇေယမရဏနဲ့ခွဲမရခွာမရဖြစ်ရတော့တယ်ဘဒူးမှပြုတ်လို့တာမဟုတ်ဘူးဆိုတာပေါ်လာရမိမိတို့ကာယကံဝစီကံကိုမိမိတို့ကပြုတ်လို့တဲ့အတွက်ပါရပါလေဇာတိရပါလေဘဒူးနဲ့ရင်ဆိုင်ရပါလားအဲဒါဖြင့်ပရိစ္ဆေသမုပ္ပါဒေသနာတော်မှာလဲစဉ်းစားကြည့်တော့ဘဝပြည့်စရာဇာတိ ဘောလားဘောပါဗာလေဘောပါခင်ဗျာခင်ဗျားတို့ရထားတဲ့ကိုက်ကြလားကိုက်ပါဘောဝပြည့်စရာဆိုတာကာမဘဝကာယကံဝစီကံမနောကံဤသို့ကာမဘဝပြည့်စရာဗာလေရှင်းမလားရှင်းပါဩော်ဒါဖြင့်ဒကာရမတွေဒီကားလေဆယ်ရှင်ဒီကာယကံဒီဝစီကံဒီမနောကံဒီနှိမ့်ဆက်လိုက်တဲ့ဖြစ်ချင်းကြောင့်ဒီဇာတိရောက်ရှိတဲ့မှာလှလာကြီးကြရတာပဲ ဇာတိရောက်တဲ့လှလာကြတဲ့ခါကျလို့ရှိရင်ဇရာဆိုတဲ့ရဲ့မှုမရဏဆိုတဲ့သတ်မှုနဲ့ဖြင့်မယုံနိုင်မကန်နိုင်ခံရတော့တယ်ဆိုတာဆုံးဖြတ်ချက်ချပါတော့ဘယ်လောက်များခင်ဗျားတို့ဖြစ်ထွေဆိုးရနေတယ်ဆိုတာပေါ်ကြရှင်းမလားရှင်းပါရှင်းပြီဒကာဓမ္မတွေတော်တော်ရှင်းသွားပြီနော်ကာယံပါဠိတော်ကိုရွတ်လိုက်ပါတော့လို့ဆိုတော့ဘဝပြည့်စရာ ဇာတိဒီဘက်ကတက်လာဖြစ်တယ်ဇာတိဖြစ်ရဟုတ်နှစ်လာဖြစ်တယ်ဒကာဓမ္မတို့မဖြစ်ဘူးလားဖြစ်ပါဒါဖြင့်၃ယောက်တက်ဖြစ်တယ်တက်ချောင်းနှစ်ဖြစ်တယ်ဆိုတော့ပါဠိတော်နဲ့ကိုကြိုက်မကြိုက်အင်းဒါဖြင့်ဒကာဓမ္မတို့ဒီကာယကံဝစီကံမနောကံဆိုတော့ကာယကံနဲ့လူပြေလူချင်းတို့ကာယကံနဲ့လောက်ချီပြီးဖျားရှိခိုးနတ်ဖြစ်ချင်းတို့ဖျားရှိခိုးဆိုတဲ့ကာယကံတွေပေါ့ဗျာ ဘဇက်ကလည်းဩကာသဩကာသနဲ့ဝစီကံလူနှပ်ဖြစ်ခြင်းလို့ရွတ်တဲ့ဝစီကံတွေကလည်းဝစီကံပဲစိတ်သေးကလည်းမနောတဲ့ကလည်းဖြစ်ခြင်းလို့ဘုရားကြီးညိုပြီးမနောကံနဲ့ကြီးညိုလူဘဝနတ်ဘဝလူချင်းလို့ကြီးညိုလို့ရှိရင်ဖြစ်မနောကံကောင်းဖြစ်ဘူးဒါပြန်ဒီသုံးခုကပါတယ်ကာယကံဝစီကံမနောကံဒကာဓမ္မတို့ပါတယ်လုံးဒီကံတွေ ခင်ဗျားတို့စုတည်မနေသေးလုံးတဲ့ခါကျတော့ကမ္မဘဝပြည့်စရာဘယ်နဲ့ဆိုကြဟောဇာတိရောက်ထဲကြအမေဝန်ကောင်းနေဦးသောဇာတိရောက်ထဲကြပါတယ်မကြလားအဲ့ဒါကြောင့်ပရိစ္ဆေသမုပ္ပါဒေသနာတော်မှာဖြင့်တရားဓမ္မတို့အကောင်းကိုမပါဘူးအစိုးကြီးပဲဆိုတာဖြင့်ဒါကြောင့်ဒီတရားမနာနိုင်လို့ နေကြလို့ရှင်ဖြင့်ဒီလမ်းတိုင်းသွားနေလို့ဆုံးဖြတ်ချက်ချက်ဒီပရိသတ်ဥပအနုလောမအစဉ်တိုင်းသွားနေရလို့တပည့်တော်တို့ဖြင့်ဖျားတရားမနာပြဖြစ်ဖြစ်တရားအာမထုတ်ဖြစ်ဖြစ်
Bajang donu meja shida. Tikayagan kudo gayagan kudo vajigan kudo manogan kudo. Tani gayagan agudo vajigan agudo gomishibuna. Manogan agudure. Dari tuito sa pirikala neyara nefya. Dari shin naviri tuya fya. Tana tamina pisina neyara. ဒီရတော့ဒါတွေကမလုတ်ဖဲလဲမဖြစ်ဘူးဆိုပြီးကဒီပြိဿာသမုပ္ပါတပည့်ရတော့မလုတ်ဖဲမဖြစ်ဘူးဖြစ်ရလို့ပြောတယ်။ဘာပြောတာပါလဲ။ခင်ဗျားတို့မို့ရဲ့တင်တင်ပြဲဘာပဲဗျာ။တရားဓမ္မတို့ဒီပြိဿာသမုပ္ပါကိုမလုတ်ဖဲမဖြစ်ဘူးဖြစ်ရတာ။မလုတ်ရင်တပည့်ရတော့ချောင်းမကြရဘူး။ဒါကြောင့်ချောက်ကြနေကြကြာကြနေဖြစ်ရ။ရှင်းမလား။ရှင်းပါဗျာ။ ထို့သောခမည်းတော်ဗဇက်ကရရိုင်းလုံးမဖွင့်ဘူးအလုတ်သွားကဤတိုင်းပဲမှန်ပါဗျာသဘောကျပါလားဗဇက်ကရမဖွင့်နိုင်ကြတော့ဘယ်နဲ့ကြောင့်ရိုင်းလုံးမဖွင့်မရခြင်းနဲ့ဖျားအဖြစ်ကရဖြင့်ဒီဇာတိကြောင့်ကြာကြံလာအမှန်ပါပဲဒါကြောင့်တပည့်တော်တရားနာတာမအားဘူးတရားထုတ်တာလည်းအချိန်မရဘူးဒီကြောင့်ကြောက်လန်းကိုအမှန်တန်ပြေးနေရလို့ပါရှင်းမလားအမလေးသနာစရာကောင်းတယ် ဒါတည်းအားလုံးသနာစရာကောင်းတယ်ဆိုတာပေါ်ကြပါလားပေါ်ပါဗျာအင်းဒါဖြင့်ဘုန်းကြီးတို့ဒကာရမတွေဒီကားလို့ဆက်လို့ရှိရင်မအားတာဟာဘာပါလို့မတုံးဆိုတော့ဩပရိစ္ဆာသမုပ္ပါတိုင်လမ်းလျှောက်နေလို့ခရားမအားတာဘာပါလို့ပရိစ္ဆာသမုပ္ပါတိုင်လမ်းလျှောက်နေလို့ဆိုတာပေါ်ပါလားပေါ်ပါအဲ့ဒါခင်ဗျားတို့မြို့သုံးသုံးကလောက်ယောက်ကြတယ်ဆိုတာမှတ်ပါမှန်ပါဗျာဘာတယ်တော့ ရှင်းမလားတော်ရည်လို့လူစုတွေရှင်းမလားမအားရလားဗျာမအားရခင်ဗျားတို့ကမအားရကိုတော့ဘုန်းကြီးတို့ကတော့ဖြင့်ခင်ဗျားတို့မအားရကိုဘယ်လိုသိပါလိမ့်မတုံးဆိုတော့ဒီလမ်းလျှောက်ပြင်းနေလို့မအားရဒီကာယကံဝစီကံမနောကံတွေကလည်းပြောစရာနဲ့ဆိုစရာနဲ့လှုပ်စရာနဲ့ခိုင်းစရာနဲ့ကြောင်းကြစရာနဲ့ဆိုရင်စရာတွေနဲ့ဒီကာယကံဝစီကံမနောကံတွေလှုပ်မလှုပ်ဘူးလှုပ်တဲ့အခါကျတော့ဒီကာမဘဝဖြစ်เสียပါတယ် အိမ်မှာဘာလုပ်နေကြတော့ဆိုယောက်ကြဖို့လုပ်နေတယ်ဖေဟာဘာလုပ်နေကြယောက်ကြအဲ့ဒါမအားဘူးဆိုတာယောက်ကြတာပဲမအားလို့ဒီပရိစ္ဆေသမုပ္ပါမဖြတ်နိုင်ဘူးဖေဟာအာမထုတ်နိုင်ဘူးဖေဟာဆိုတာဒီအစဉ်တိုင်းပြေးပြရစီဖေဟာဆိုတာနဲ့ဘာထူးသေးတယ်ကာမဘဝဖြစ်เสียဇာတိဖြစ်เสียအော်ဒီလမ်းလျှောက်နေလို့ဖေဟာဒီလမ်းလျှောက်နေလို့ဖေဟာတပည့်ရတော့မအားတာ ပေါ်လားနောက်ကတည်းကလေခင်ဗျားတို့မအားတာဘာပါလိမ့်မလို့ပရိစ္ဆာသမုပ္ပါအစဉ်တိုင်းလမ်းလျှောက်နေလို့ပရိစ္ဆာသမုပ္ပါဆိုတာဖွင့်လိုက်စမ်းပါဟုတ်ဒုက္ခအစုကြီးကိုဆိုတာနောက်ဆုံးမှာလည်းဒုက္ခပဲရှေ့ရခုတွေ့ရတာတွေကအဲ့ဒီဒုက္ခလမ်းကြီးကိုအစဉ်တိုင်းလျှောက်နေရလို့တပည့်တော်တို့ဖြစ်ဖျားမအားတာပါပဲဆိုတာပေါ်ကြပေါ်ပါဗျာအဲ့ဒါခင်ဗျားတို့မြို့သုံးသုံးကလောက် အဖြစ်ကဖြစ်ကြမ်းလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ခင်ဗျားတို့ကျင်းတော့ဖြင့်တဲအစဉ်ပြေဗျာတရားနာလိုက်ဦးမလားအိုးစိတ်ထဲကတော့အာယုံရှိပါရဲ့ပြောကြဦးလားစိတ်ထဲကတော့အာယုံရှိပါရဲ့စိတ်ထဲကတော့အာယုံရှိပါရဲ့တဲ့မလွှဲတာတဲ့ကိစ္စရှိဘာလို့ဒီရောက်ဆင်းမဲ့ကိစ္စရှိရိမ့်မိကလားမလွှဲတာတဲ့ကိစ္စဆိုတော့ရောက်ဆင်းမဲ့ကိစ္စပြောတယ် ဒီကာယကံကလည်းမအားဘူးဝစီကံကတော့မနောကံကအဲ့ဒီမအားတာဟူသေးရလဲတရားဓမ္မတို့လောဘနဲ့မအားဒေါသနဲ့မအားမောဟနဲ့မအားဒီလိုမရှိဘူးလားအဲ့ဒီကတည်းတနည်းအားဖြင့်လဲခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်ဘုဘဝတောင့်တတဲ့လှုပ်တဲ့ကုသိုလ်မျိုးနဲ့မအားလို့ရှိရင်လဲယောက်ကြတာပဲလို့မှားရှင်းမလားရှင်းပါဒါဖြင့် ယောက်ကြတယ်ဆိုတော့ဒကာဓမ္မတွေကကုသိုလ်လုပ်လိုက်ယောက်ကြတယ်ဆိုတော့ကလူနတ်မြတ်မှာတတ္တဝါတို့ပြိတိတွေနေမှုကိုကြိုက်ပြီးလုပ်လို့ရှိရင်တော့ယောက်ကြတာပဲမှန်ပါဗျာတပည့်ကြပါလားဒါဖြင့်ယောက်မကြရကြတယ်ပါဠိတော်ကကာမဘဝဖြစ်เสียဟောဇာတိတိဥဒ္ဒေယောက်ဟာသေးသလားသေးပါဘူးကိုးလကွယ်ဆယ်လအဝတ်မကပ်ဖဲနဲ့အစားပရိမာကျွေးမဲ့လို့မရှိမှန်းနဲ့ဒုက္ခိတဖြစ်နေနေရတာမှန်ပါဗျာ ဝါရသေးတဲ့ကြောက်လားကြီးတဲ့ကြောက်လားအဲ့ဒါခင်ဗျားတို့ဒီတရားကိုလည်းမနာရပါဘူး
Malu malalu logi ya ayam walega le mapiat lo ayam wal mapiat esora di kaya kamu sih kamu mapiat biasa ali mapiat pun biasa ali jangan le segali ya cuanja sih ni deh tuh aja era ni jauh maaro kaya kamu sih kan ni jauh maar kaya kamu sih kan lo sih am sih gula eri dari lo ni lo kaya kamu sih kan menogang ku kama buah Tepatnya, kaya kamu jika menolakkan ku pada? Kamu buah habis ya? Oh, tapi jadu, syabja jika ada si dia lu, di ni pun, dia le, amat suka dia babu. Nale mana dia babu sura, eri lu tau main, kau ni, kau mula. Kemarin lu nasi ujian lu biar apa babu? Pisah engkau mau biar, panah lu biar apa? Siapa lah? Tadi yang mahal apa gua mah bahalu sih deh sebab bawa lah. Perisa tu apa? Asal entah pihmu alu sih ni deh pia. Kamu bawa apa sih ya? Zadi deh sih ya? Oh dijauh pih sih sih ni lo mahal apa ya? Bawa lah. Baca mahal balik. Jauh pih sih sih ni lo mahal apa sebab kau ngomong boleh ulah. Tadi yang kau ramalu. Kaya kamu sih kamu nolakan sura. Kamu buat jam bahasa dulu. Zadi sura jauh terjadi kerja lah zaraga yait, marana katat. Jadi jauh jauh tak kan dia kisah si jauh jauh biri kala ayah ini kan biri kala tiba pun dia si dana. Tapi kalau maafu sura dah ada panik baru. Bawala, bajam maaja balik. Jauh jauh biri kan dia leh si de. ไปว่าวันเดียร์อะไรเอร่าจังพยาสุรอที่บริษัทมุบัติเป็นพิเศษสิลูกพลังเน้นหาที่เดียวมีอุปมาอะไรเราสุรเชียงขมิ้นรู้ปริยเรียห์อาฟูตันเดลูเทนิดาเด็กเก่งกว่าสัวราเวอร์อะไรกันมาดูเอ๊ะสัวอุล่าพอจะเอร่าเอร่าจังขมิ้นรู้ดี เลือดอุบัติหน้าอุบยาเป็นไหมสุรุษาอุบัติหน้ามาพิยาเก่งอภิปรินนารีพิยารมชีดีอุบัติหน้ามาพิยาเรียบาวุริการมาลูกอุบัติหน้าพิยาเปล่ามาพิยาเรียบาวุริการมาลูกขมิ้นรู้ปริยเรียขมิ้นรู้ไปทำยี่สิบวัยกิสัยชอบปุ่นเดียอ๋อดูดีพระเจ้าช่วยอะไรช่วยเช่นยังเบลูดูดีการเลเซนช่วยเปียดด้วยอะไรสุรามบ่ได้บุล่ะ บ่เห็นเนาะที่ใครก็มาที่ก็มาอะไรก็มาบ่กามาบ่เราเดี๋ยวบอกว่ากามาบ่พี่เสียซาดีด้วยอะไรมั้ยซาดีอาบาดิสาร์เลยเขาเดี๋ยวซาดีไปดูข้อเท็จจริงแล้วตีบีทำบาลีรอตีเช้าหัวโตจังตีบีรอตีมาอะไรดูข้อยาวผู้มาอะไรบ้างพี่เอาละตัวเจ้าเสียมาแล้วโอ้บาดิสาร์ เชื่อมละนั่นเราเป็นวิธีการเลยสุดเลยเชื่อมกายกรรมวิธีการมโนกรรมลูกดีเนี่ยลูกมาอ่านนี่ได้ที่การนี้ดีกาที่จะดีสุดเลยจูบีลายมมาเลยจะดีจูบีลายเลยเชื่อมเสียมาแล้วเนี่ยได้ช่วยยังไม่สุดแล้วก็ไม่ได้จะเอาละได้เพียงพ้นอยู่ในการมาเลยกูดูเอลูที่เราพิจารณาเชื่อมเพียงกูเป็นน่าทำเลยปะ เดี๋ยวพี่ข้างกูเลยตีดิฉันจะพี่บ้างไหมทุกตอนนี้เรียนน่ารู้หรอไม่ยอมเห็นกูพี่สู้กูวางเบี้ยวยาจิ๋วเขมียาดูกะเอาละลูลูยังกะชายอมบาร์เลยได้เล่เลยเดียร์เลยเล่ไปดีกันละเบี้ยวอะไรอะเบี้ยวเต็มเลยสุดาที่เอาลูกพอเบี้ยวเนี่ยเบี้ยวได้ปุ๊บเลยกายกรรมวิจิกรรมมโนกรรมสุดาลูเรียนเก่งยัง กูน่ะรู้ว่าไม่รู้สิเด้อเพราะฉะนั้นรู้ว่าไม่รู้สิที่เขาดูสานี่ยังไม่รู้เอริรู้ดีกว่าเขมียาดูรู้เรื่องยี่สิบนี่หรอตัวเราเองรู้ผิดเด้อเพราะฉะนั้นมัวว่าพิจารณาเดียร์เชื่อมละมันน่าไหนมูเพียมันน่าไหนมูรู้ดีกว่ามาพิมพ์มาพิจารณ์เนี่ยที่เราดูเพียงเอ็มน่าจะได้ดูเนี่ยรู้น่าเรื่องมันน่าไหนมูเจนเรื่องมันเจนไหนมูสุราที่กามาบัวเรื่องเนี่ย กามาบัวเบี้ยเสียซาดิเจ้าจ้าเราไหมดูดูเราชูเราดีเราใครเราดมไหมดูเลี้ยงเราดีเราใครเราดมไหมไม่เอาไปเลย
Zadi bisya. Zia marana lam eh. Ubadi bwe. Madu ya bwe bula. Dajau. Dekara mari. Ubadana alo konyia beta. Malopsi dadi. Dika di kane jang paya. Tabaja. Lopsi yin di kane piat. Malopsi dadi kane di kaisari amishi bula. Kuna lo wama lo. Bazana lo wama lo. Sina lo wama lo. Eri lo di ashim le bula. Sivayana padayi, daidamiyana kishayi padayi, subyunyargana padayi kisha, mashibe ula. Era riya kaya gamvaji gamanogan sureb, kama bhuva. Shemla, kama bhuva bhyasya. Oh, the vidaro mahara, dhikandi lukte lukni yalo mahara. Mahara dwe, parishat mubha ka pya deyala. Mabhyabu, dhiva, sadhiva sala. Masa bula, sadhiva sala ite khajaro. Shanglo Gwenlo ya deyala. Ziya marana duya. Ubati bwe duya. Oh, regara mare, imya ma ara mea. Bhamya pshin deja bale ima dung sole shen pshin. Padre ne mu kisha ya. Tabi yado chung jen deyalo phaya. Tajang kaya kama ji kama noga ni na maa bhe pshin. Eri ma ara di bha chung jen lo bale. Cheche pyo bha bha chung jen ya bale. But if they name a junior and over here, but if they name a junior book or over the Buenego, Maluera and Sayam by Suraga Shimla, Mashimula, eh, Daja, Puinto de Garamari, Camiaro, Maada of Dukaya de Surago, Pijabra, Daja, Miozondi, Shao, Mashang de Mula, Kishalia. Kisagalega, Ayanduna. Yoro, Mapsheta, Mapshela, Mapshela, Mala, Kuma Pama Pilu. Ama, Mulumia, don't be. Doroko, Yen, Nelu, tonight. Yen, I in a division of Yadavi. Maja, they will. Divana Kuna, Yamasaya will. Amale, don't you that I'll come out of Dukaya Bala? Bare. No, you that I'll Dukaya out there, so that I go on Shamala. Era, come out of Gabshin. And the Lupio like Domave, Kanae Le Shivae, Kule, and no janda lam hobau, a man a pioya, a yaw like daba, but cookie shagal, a mina dame, Amari, the carrega, Maria, Toro Hoyne, Toro Lumia Jala, the champion, a bed doma, Domave, the carre, no chubby do like this. A domus hula. Where do the Aramari, the Bopa Jala? The home of buying, let go look back and yard of Baja Baja. Jimmy Vera, Tumia Lula, go, don't know Nira Lula. Shamala, that is now the don't need no nego, Gumshepa. The Anna Roger, Chuma, Gumina Dangbe, Loman in it, Loman and Mina Dangbe, and Zadi Jout Warame, the Amarna Dabe. Shemala, eh, Davian, Dikaya Gamaji Gandhi, Dikaramar, Begalare, Sure, let the Shajababu, no? Kaya Gamaji Gan Surevsa, Dikaramaru, Ubadan, Ubadan Sure, Diajam Lar. Kopi si Swellan, Ubadan, Yau, Kaya Gamaji Gana, Luaum. Uyajan, Ebi si Swellan, Nirane, Kaya Gamaji Gana, Bioma Suma, Pima. And Ubadan, the Gallus, and then Lobare Savomiazo Ajilo, Piaga Ubadan of Collect. Lobare Savomiazo Ajilo do Bacoro. Tabian Ubadan Abisia Bao Camabo Ubadan Yam Dicanipse, Camabo Abseta. Camabo Abselo, these are the here. These are the here, these are Marnane, Yensaya. The Bojavala. Dabian the Garamaru, Camiaro. Don't know be the Galan, Lerida. PC born Helegon, Tadami born Helegon, Uber and Shin, they look. Dikaegan was he can de neck, Camiaro. The Amana Vitave. The Amatoxitave. So they will ah. Josia going, Dabia. Coco, good, net on better carriage, Janzin, they do it, so they were there. A dog of money be. Kamiyaru adoshi li li di kaya gamaji ka miya li li. Miya li li chaujia li li. Chaujia li li dhukha malo li li surago. Bode ula.
ကိုယ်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 
ပဲအဲလူ့တမ်းမှုပါပဲလို့ဆိုညာကြတယ်ခမားတို့လူမှုတမ်းမှုဒီကားလဲဆက်လက်ရှင်ဖြင့်တဲ့ပရိစ္ဆသမုပ္ပါကိုပြအောင်မလုပ်နိုင်လို့ရှင်ဖြင့်ဒီဒုက္ခပဲပြန်ရဒီတန်းလူတဲ့တန်းနဲ့စေတန်းကံနေပါဘူးလားမလူတော့လို့ရှင်ဒီဒုက္ခရမှာပဲဒီဒုက္ခရင်ဒီဒုက္ခနှခုနဲ့ရင်ဆိုင်ရမယ်ဆိုတာတော့အမတမသေးကြဘူးလားပေါ်ကြဒါကြောင့်ဒီဃာရမတွေအကြောင်းပြနေပါလေခင်ဗျားတို့ကာယကံဝစီကံအလုပ်တွေကမအားတာဘယ်နဲ့ကြောင့်မအားပါလိမ့်မလို့ဆိုတော့ဥပါဒံကြောင့်ပစ္စည်းဆွဲလန်းသာသမိဆွဲလန်းနဲ့ဘာလို့ဒါကြောင့်မအားလားမအားတော့ဒီကံနေနဲ့မနေရဘူးလားကာယကံနဲ့နေရတယ်ကိုကြီးနဲ့သွားလိုက်လာလိုက်ဝစီကံနဲ့ပြောဆိုနေရမနောကံနဲ့တွေးဆနေရနေရတာဒီကံနေကြောင့်ဘာဖြစ်တော့ဇာတိဖြစ်ပေသိရှာမယ့်ဇာတိဖြစ်ဇာတိဖြစ်လို့ဘာရဒါဖြင့်တရားဓမ္မတို့ခမည်းတော်မအားလာရိပ်မိပါပြီဒီဥပါဒံကြောင့်ဘာသမီးနဲ့ပြည့်စည်ဥစ္စာကိုဆွဲလန်းတဲ့ဘာတော့ရှင်းမလားကောင်းပြီဒါဖြင့်ဒီဥပါဒံဟာဘယ်ကလာသရုံးဆိုတဲ့လက်တယ်ကိုပြောင်းပြန်ရှာပါဥပါဒံဘယ်ကလာတယ်ဆိုတာပြောင်းပြန်ရှာလိုက်တော့မှတဏှာကလာတာဒါကြောင့်ဘုရားကတဏှာပြည့်စရာဥပါဒံပါပေါ်လားဟေးတရားဓမ္မတို့ဥပါဒံဘယ်ကလာပါလိမ့်တဏှာကုသိုလ်လားအကုသိုလ်လားဩဒါပြန်အကုသိုလ်ဆိုတဲ့တဏှာဆိုတာလိုချင်မှုရခြင်းမှုခင်ခြင်းမှုပေါ့ဗျာလိုချင်မှုရခြင်းမှုခင်ခြင်းမှုကတဏှာအာဇီဆွဲလန်းတာကဥပါဒံဆွဲလန်းခြင်းကြောင့်ကာယကံဝစီကံနေနဲ့အာထုတ်တာကကာမဘဝအဲ့ဒီကာမဘဝဆိုတဲ့စေတနာကံတွေအမျိုးမျိုးဖြစ်သောကြောင့်ကာမဘဝဖြစ်เสียဇာတိဖြစ်เสียသဘောကျအင်းဇာမရဏလွတ်ချင်လို့ရှိရင်ဖြင့်ဒကာဓမ္မတို့ဒီနောက်ကတွေသိနိုင်မှဇီဇာမရဏလွတ်မယ်နောက်ကတွေမသိနိုင်ရင်ဇာမရဏလွတ်ပါမလားဒါဖြင့်ဒကာဓမ္မတို့နောက်ဆုတ်ပฏิလောမပြောလာတာရိမ့်ပြီရှင်းမလားရှင်းပါဒီဘက်ကဘာပါလဲဥပါဒါပါဗျာကြည်ပါလေထောက်တဲ့ဥစ္စာဒီဘက်ကဘာပါလဲဥပါဒါပါတဏှာပါဒီဘက်ကထောက်တာလားဒီဘက်ကဘာပါလဲဥပါဒါပါအေးဒါကြောင့်တဏှာကြောင့်ဘာဖြစ်တော့ဥပါဒါကြောင့်ကာမဘဝဖြစ်တယ်ကာမဘဝကြောင့်ဇာတိကြောင့်ဩဒါဖြင့်ဒီဇရာမရဏဘဝတိုင်းများစွာအိုလိုက်ပေလိုက်အိုလိုက်ပေလိုက်နေတာကိုနောက်ဆုံးတွေးလာလို့ရှိရင်ဇာတိကြောင့်လည်းဖြစ်တယ်ကာယကံဝစီကံမနောကံကြောင့်ဖြစ်ပါတယ်သာသမိနဲ့ပစ္စည်းဆွဲလန်းမှုကြောင့်ဖြစ်ပါတယ်သာသမိနဲ့ပစ္စည်းကိုခင်မှုကြောင့်ရောဖြစ်ပါတယ်ဒါရင်ခင်တာကတဏှာဆွဲလန်းတာကဖြစ်ပါတယ်ဆွဲလန်းခြင်းကြောင့်ကာယကံဝစီကံနေနဲ့ဝိကပိုက်ခါနေကြတာတွေကကာမဘဝသဘောကျဘဝပစ္စည်းဟာဇာတိပစ္စည်းဟာပေါ်ပါလားအမလေးတရားဓမ္မတွေခမားတို့အဲကြောက်เสียကောင်းလိုက်တာဥလာဝီဖြစ်စင်ကဖြင့်ကောင်းပါဗျာပေါ်သေးဘူးလားပေါ်ပါဗျာအိမ်ကြတော့ကိုင်းလေးတွေချပြီဒီတိုင်းရှိဒီတိုင်းရှိလိုက်ရင်ပေါ်လာလိမ့်ဒီတဏှာတွေကလည်းဆင်မဲ့တရားသိုက်တို့လက်သေးရှာကြအောင်စို့နော်ဒီတဏှာလက်သေးရှာလိုက်တဲ့အခါကျတော့ဒီတဏှာဘယ်ကလာပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်တရားဓမ္မတို့ခံစားကျင်တဲ့ဝေဒနာကလာတာပဲကောင်းကောင်းစားကျင်တယ်ဟုတ်လားဝမ်းတာကျင်တဲ့သောမနစကြောင့်လာတယ်ဒေါမနစကြောင့်ရောဒါဖြင့်သောမနစဒေါမနစဥပေက္ခာဆိုတဲ့ဝေဒနာတို့ကြောင့်တဏှာလာတာဒါဖြင့်ဝေဒနာဖြစ်เสียရှင်းမလားဝေဒနာဖြစ်เสียတဏှာဖြစ်เสียဥပါဒနာဖြစ်เสียဘဝမှာဖော်ဆိုလိုက်ပါကာမဘောကာယကံဝစီကံမနောကံကိုဘဝပြည့်เสียဇာတိပြည့်เสีย
เออดาเพียงดีเสียมรณะฤาก็นอกสุขนวยจี้ก็ดการมะฤาอะยิ้มเผ่ชินได้ขาจ๋าเผ่ากันนี่มาเลยจ้ะบ่ครับมาบ่มาได้ขาอะยิ้มไม่ได้เว้ยเออสรามรณะสุดะอสงกันนี่บีอญ่งกันนี่บีมาเลยป่ะมาเลยได้ขาจ๋าเลยชินดการมะฤาตุยละเตฤาตุเว้ตุเว้ตุเว้สุดะบ่ละเลยบ่เว้ล่ะอกุเวรณาด้วยอ่ะไม่ด้วยอ่ะเวรณาจ้องตนาผิด ရှင်းမလားရှင်းပါဘူးကောင်းပြီဒါပြန်ဒကာရမတို့ဝေဒနာကြောင့်တဏှာဖြစ်တယ်ဆိုတာပေါ်ကြပေါ်ပါဘူးဒါပြန်မနေ့ကပြောသလိုဒကာရမတွေပြောရအောင်မဒကာရမတွေဘုရားသခင်ကိုရောမြတ်ကြီးဒီတဏှာသိမ်းလို့လဲနိဗ္ဗာန်ရောက်သွားရှင်မရဏသိမ်းလို့ဘောဩော်ဒါပြန်သူကသမုဒိယသစ္စာဒီဘက်ကတွေကဒုက္ခသစ္စာ တဘောကြဒါပြန်ဘုရားသခင်ကိုရောမြတ်ကြီးဖျားဖြစ်သွားတာဒီဒီတဏှာသိမ်းလို့ဒီဒုက္ခဆရာမရဏဇာတိဇရာမရဏဒုက္ခသိမ်းလို့ဖျားဖြစ်သွားဒါကြောင့်ဘုရားသခင်ကိုရောမြတ်ကြီးဒီဘောရိဘယ်နဲ့ရွှေပြည်မှာပွင့်တယ်လို့ဆိုတာလူတိုင်းသိပြီလားလွဲတယ်တဘောကြ လွဲပါလေလို့ဆိုတော့ဒကာရမတွေကအာဒီဥစ္စာဘုရားရာဇဝင်ဝတ္ထုနဲ့အနန္တေဇာနဲ့ဒါပဲဆိုတော့ကဟုတ်ပါတယ်တဲ့ဘောဓိပင်နဲ့ရှုပလင်ပေါ်မှာဖရာတော့ဖြစ်တာပဲမှန်ပါဘုရားရှိဖြစ်တာကအဲ့ဒါကပန္နံဖရာသာဖြစ်ပြီးဒီကာလတကယ်သဗ္ဗညုတညံဖရာကတော့ဖြစ်ဝေဒနာနဲ့တဏှာကြားမှာဖရာဖြစ်တယ်မှန်ပါဘုရားသဘောကျလားဘယ်နေရာဖရာဖြစ်ပါ ဖရာဘယ်နေရာဖြစ်ပါလိမ့်ဝေဒနာဖရာဒီဘယ်နေရာဖြစ်ပါလိမ့်ဒကာရမတို့ဝေဒနာနဲ့တဏှာကြားမှာဖရာဖြစ်တယ်ဆိုတော့ဝေဒနာနဲ့တဏှာကြားမှာဒကာရမတို့သေးသေးချာချာမှတ်ပါတဲ့ဝေဒနာတွေဖြစ်ဖြစ်ရှုလိုက်ဖြစ်ဖြစ်ရှုတယ်ဒီထဲမှာမဲ့ရပဲဘူးလားမရပါဘူးဒါလေးစိမ့်လေဟာဖရာပဲလို့ဆုံးခဲ့ရချိုက်တော့ ဒီနေရာမှာဝေဒနာတွေကိုအဖြစ်ပြရှုလိုက်အဖြစ်ပြရှုလိုက်တဲ့ခါကျတော့ဝေဒနာတွေဒီကားလည်းရှင်ဖြစ်ပြမြင်လားဖြစ်ပြဒီမုံဖြစ်ပြဒီဆုံးတော့ဘုရားသခင်ကိုရောမြတ်ကြီးသောတ္တပတ္တိမေယျာဒီနေရာမှာရအဲ့ဒီမေ့ရလို့ဒီဘက်ကတဏှာသေးဒီဘက်ကတဏှာသေးသောကြောင့်ဒီဘက်ကနောက်လာမဲ့ဇာတိတွေဇရာတွေမရဏတွေမသေးဘူးလားသေးပါဘူးဒါပြန်ဘုရားသခင်ကိုရောမြတ်ကြီးဒီဝေဒနာနဲ့ တဏှာကြားထဲမှာဖရာဖြစ်တယ်မှန်ပါဗျာရိမ့်မိဗလားရိမ့်ပါဗျာဖရာအစ်စ်ဖြစ်တာကဒီမှာသူတရားဌာနကတော့ဘောဓိပင်နဲ့ရှုပလင်ပါပဲဖရာစစ်သဗ္ဗညုတညာရတာကဒကာရမတို့မလေးတံဖိုလေးတံနဲ့သဗ္ဗညုတညာရတာကဒီကြားမှာရရှင်းမလားဒါရင်ဖရာဘယ်နေရာမှာဖြစ်ပါလိမ့်ဘောကြ เวรณาဖြစ်ပြရှုလိုက်တော့ဒီကမဲ့မဖြစ်ဘူးလားဖြစ်ပါဘူးကောင်းပြီဒီကမဲ့လေးတံဖြစ်သွားတဲ့အခါဒီတဏ္ဏနောက်ကဝေရณาပစ္စယတဏ္ဏလာသေးရဲ့တဏ္ဏလည်းမလာတော့ဥပါဒဏ်တွေရောကံတွေရောအင်းနောက်ဘဝအနာဂတ်ဇာတိတွေရောဇာမရဏတွေရောအော်ဘုရားသခင်ကိုရောမြတ်ကြီးကဖျားဖြစ်တော့တဏ္ဏသေးတယ်ဟုတ်လားခန္ဓာမှာအောင်တော်မူတယ်ဆိုတော့ဒီခန္ဓာတွေလာသေးရဲ့လား ဇာတိဇရာမရဏခန္ဓာတွေလာသေးရဲ့လားရှင်းမလားရှင်းပါဒါပြန်ဖရာပွင့်ရဌာနသိပြီလားသိပါပြီဘယ်နေရာပါလိမ့်ဝေဒနာနဲ့တဏှာကြားမှာဖရာပွင့်တယ်ဆိုတာသေချာမှတ်ပါခင်များတို့သောတာပန်ဒီရှင်လဲဝေဒနာနဲ့တဏှာကြားမှာရှုတယ်မဝင်ရမလားသဘောကျလားသက္ကရာကံဒီရှင်လဲဝေဒနာနဲ့တဏှာကြားထဲမှာဘာလို့อ่ะရှုတယ်မဝင်ရမလဲ ကျင်းနာဗလားအဲအနာဂံဒီကျင်မြန်တော့ရောရှုရမဲ့ဝင်လိုက်လို့ရှိရင်တဏှာကြားလို့သာဆိုရတယ်တဏှာကိုလာသေးရလားရမ်းတာဖြစ်ခြင်းမြန်တော့လေဘယ်နေရာနေကျိုးကြတဏှာကြားကနေပြီးမဲ့ညာနဲ့ကျိုးကြလိုက်ကျိုးကြလိုက်တော့ဒီဘက်ကတဏှာမသေးဘူးလားသေးပါရမ်းတာဖြစ်သောကြောင့်နောက်ခန္ဓာတွေကိုလာသေးရလားဇာတိစရာမရဏတွေလာသေးရလားရှင်းမလား ဒါဖြင့်ကိုယ်ကိုယ်တိုင်သောတာပန်တည်ခြင်းလဲဝေဒနာနဲ့တဏှာကြားမှာမဝင်ပါ
Go in the dragon, did you go? Shimla. Go in the ambition. Go in the ambition. Tabian, my one like the other band, the Achilles I showed it. Tanani Yoro, Ubaranani Yoro, Poani Yoro, Zadini Yoro, Ziamarani Yoro, a gun showed up. Tabian Garamaru. Dibaka akon chauk twa le shin phyin desa tana chauk le nibban dibaka zari sara marana chauk ko da phyin tana chauk le nibban khanda chauk le da phyin din niya ma khmyar lo ma phyi aw lou ba tabo ja ja bla be ja ma chu ja ma ba le shin ma la oh da phyin da dharma lo vipassana shu shu so da ya parisa samuppa Pejama, she are my sort of thing, my darling. The Garamaro, the shoe, you're not domable. And Pejama, she are my. Dini Amara, by shoe, the Atanamishu. Dada, come here, if you sing. Boja, Vala. Dabia, Garamaro, Dini Aran, if Tabaja, now the Wabar of Rio Dirao Tabian, the Garamaro, cook Kanda, Ma, Kanda, head of him. Till we was an alo Maluto with Solation, eh? Werena, Tana, Ubadan, Kan, Twani Mabe. Dija, the Alice one like that, Kajaro. Sharon Mounsi and Eve be the Alice one like that, Kajaro. The Garamaro, Tibeca, Kumabiafu. Tabian Garo, Dima, when I say, Mara, give it up, shut this, or did the movie at the Shashai. Kanda will have shut this, or another Kanari or Ladir. Tabian Garamaru, Kamiaru, Kanda Gurema, Taga, the Garamari, Kanda Gufisian. For you see the Anna Lara, Dijama, Funya, Dalizum Billet. With another than Ajama, Makalizum Billet. Kamiaru Guran, I don't know that Dinari Adulate Kaya Dibaka Tanara Shuk. Dibaka Ubara. Dibaka Kaya Kamajigani. Tabia Ma'ara Boku Jara. This is in Languani Lu. Tayaman Araboku Bele Sujam. We're not Tana Ubara Kan. Zadi, Sara Marana. Shimala. They are Dode Boku Jara. We're not at Tana Jama. Shall I did? Where? We're not up Melu. Kanaganam Hola. ဒီလိုလိုအားထုတ်လိုက်ပါရဒီဘက်ကနေဘယ်နဲ့နေကြအကုန်မပြဘူးလားဒါဖြင့်သမှုရိယသစ္စာလည်းပြဒုက္ခသစ္စာရှင်းကြဗလားဒါဖြင့်ဂါရမတို့တရားမအားမထုတ်ဘူးဆိုဒီစင်တိုင်းဟာနိုင်ရင်းစက်ကနိုင်သွားနေရေးမိကြဗလားတရားမထုတ်တော့ပါဘူးရောင်းရွေးဝယ်သားရဲသမီးရဲနဲ့ဆွေပြန်ဝေဒနာပြစရာတဏှာပြစရာ တော့ကြကြလေးဥပါဒနာပြစရာဘောပြစရာမသွားဘူးအဲနောက်တစ်ခါရောင်းကြဝယ်ကြရှိပြန်တော့ပြောကြဆိုကြရှိပြန်တော့လေဝေဒနာပြစရာအကုန်လာပြန်လာဒါဖြင့်ပဋိစ္စသမုပ္ပါဒ်တနေ့ကိုဘယ်နှခေါက်ရှောင်နေတဲ့တုံးမေးရင်မနေ့ပြကြဒါဖြင့်မရေအတွက်နောင်ရှောင်လို့ရှိရင်မရေအတွက်နောင်ရှောက်ကြဇာတိရောက်ဇရာမရဏရောက်မကြပဲဘူးလားပေါ်ကြဗလားဒါဖြင့်ဒကာရမတို့ ဒီကြသွင်းမြအောင်သွင်းပါစရာအလုတ်ထိုင်ပေးပါလို့ပြောတာဝေဒနာဖြစ်ပြတဲ့အလုတ်ထိုင်ပေးလိုက်လို့ရှင်ဝေဒနာကဖြစ်ပြအလုတ်ထိုင်တာကမဲ့ဒီဘက်ကပရိစ္ဆေသမုပ္ပါဒ်ရှင်းပါနေတယ်ဒါဖြင့်သူများပြောလားမလုတ်တဲ့ပုဂ္ဂိုလ်နဲ့လုတ်တဲ့ပုဂ္ဂိုလ်ဤကဲ့သို့ထူးခြားတဲ့ဆိုတာကဘောလာသေးဘူးလားရှင်းမလားဒီဘက်သွားကြရတဲ့တဘုံကြီးရှိတယ်တို့သာလဲတဏှာကြီးပဲပြောမယ်လို့ဒက
ားကြအောင်ဆို။